မြန်မာနိုင်ငံရဲ့ပြည်ပမှစောင်းစီတင်သွင်းမှုအတွက်အဓိကမိခိုအားထားရဖြစ်တဲ့အင်ဒိုနီးရှားနိုင်ငံကပြည်ပနိုင်ငံတွေထံစောင်းစီတင်ဖို့ရောင်းချမှုကိုရပ်ဆိုင်းလိုက်ပြီလေဖြစ်ပါတယ်။ကမ္ဘာထိပ်တန်စောင်းစီထုတ်လုပ်သူနဲ့တင်ဖို့ရောင်းချသူအင်ဒိုနီးရှားကပြည်တွင်းစျေးနှုန်းကျဆင်းရေးအတွက်ပြည်ပကိုဟင်းချက်စီနဲ့၎င်းရဲ့ကုန်ကြမ်းတွေကိုဧပြီလ28ရက်နေ့မှစတင်ကတင်ဖို့ရောင်းချမှုကိုရပ်ဆိုင်းမှာဖြစ်ကြောင်းသမ္မတဂျိုကိုဝီဒိုဒိုကပြီးခဲ့တဲ့တောက်ကြနေ့မှာကြေညာခဲ့ပါတယ်။အင်ဒိုနီးရှားရဲ့စောင်းစီတင်ပို့မှုပိတ်ပင်လိုက်ခြင်းကကမ္ဘာစားနပ်ရိက္ခာဖောင်းပွားမှုကိုပိုမိုဆိုးရွားလာစေမဲ့ချိန်ချောင်းမှုဖြစ်လာနိုင်ပြီးစိုက်ခင်းလက်ကျန်နေပါချင်းစောင်းစီ900ခန့်လုံးမြစ်တက်သွားခဲ့ပါတယ်။အာတင်ပွဲကြေညာချက်ကကမ္ဘာတော်ဝမ်းမှာရှိတဲ့စားတောက်ကုန်ထုတ်လုပ်သူများအတွက်ကုန်ကျစရိတ်တိုးလာမှာဖြစ်ပြီးအင်ဒိုနီးရှားစောင်းစီကိုအဓိကမိခိုနေရတဲ့မြန်မာပြည်သူတွေအနေနဲ့လည်းအဆိုပါဂရဲရဲရိုက်ခတ်မှုတန်ခံရဖွယ်ရှိနေပါတယ်။မလေးရှားကတော့သူ့အနေနဲ့ကမ္ဘာစောင်းစီလိုအပ်ချက်ကိုဖြည့်တင်းပေးနိုင်ကြောင်းပြောကြားထားပေမဲ့ကွာလာလမ်ပူးမှာစောင်းစီတတန်ကရင်းကစ် 6,999 ကန်ဒေါ်လာ 1,564 ကိုမြင့်တက်သွားခဲ့ပြီးမက်ရှလာ17ရက်နေ့နောက်ပိုင်းအမြင့်ဆုံးဈေးနှုန်းဖြစ်ခဲ့ပါတယ်။မြန်မာနိုင်ငံအနေနဲ့လက်ရှိချိန်ထိပြည်ရင်းစားသုံးစီလိုအပ်ချက်အများစုကိုပြည်ပနိုင်ငံတွေစီကတင်သွင်းမှုအပေါ်မိခိုနေရဆဲဖြစ်ပြီးပြီးခဲ့တဲ့ပန္နနဲ့တွင်စောင်းစီအမဲတစ်ခုရဲ့အတွက်အမေရိကန်ဒေါ်လာ1,830နီးပါးသုံးစွဲထားရပါတယ်ခင်ဗျာ။